Minglaw ba shin. One news ye weekends with Susu Da Thun season ga ni chou so ba de. Jama Susu Da Thun phit par de. Di tabat jama ru ye a season ma pinya ye win ji thana pi dong su win ji phit de. Dr. Myo Teng ji ne twet song swin ni ta ma phit par de. Democracy sinne ye tin ge da de khu phit de. Twet twet ywe kaw pwe yi yo jama ru 2015 khu ne ma jin ba ga ya. NLD party anan ya shi pi do. Aso ya a pyaung le ko 2016 khu ne ma pyu lut khe da go jama ru a long ti shi pi phit par de. ရင် ဦးသိန်းစိန် အစိုးရ က နေ ပြီး တော့ စတင် ခဲ့ တဲ့ ပညာ ရေး ပြုပြင် ပြောင်း လဲ ခြင်း တွေ ကို NLD အစိုးရ က လည်း အရှိန် အဟုန် နဲ့ တဆိုင် မမတ် စ조사 လုပ် ဆောင် ခဲ့ တာ ကို တွေ့ ရှိ ပါတယ် တက်ပေါင်း များ စွာ လစ်လီ ပြု ခြင်း ခံ ခဲ့ ရ တဲ့ ပညာ ရေး စနစ် ကြီး တစ်ခု လုံး ကို ပြုပြင် ပြောင်း လဲ ဖို့ အတွက် ခိုင်မာ တဲ့ အခြေခံ အဆောက် အအုံ အုံ တွေ ကို အရေး တကြီး တိဆောက် ဖို့ လိုအပ် ခဲ့ ပါတယ် ဒီလို လိုအပ် ချက် နဲ့ အညီ 2014 မှာ အမျိုး သား ပညာ ရေး ဥပဒေ ကို ပြင်းပြောင်း အောင် ရေး ဆွဲ နိုင် ခဲ့ ပြီး တော့ ပြင်ဆင် ချက် တွေ ကို လည်း 2015 ခုနှစ် မှာ ပြင်ဆင် အတည် ပြု ခဲ့ တာ ကို တွေ့ ရှိ ရ ပါတယ် 2016-2021 အတွက် 9 နှစ် တာ အမျိုး သား ပညာ ရေး မဟာ ဗျူဟာ စီမံ ကိန်း ကို ရေး ဆွဲ ခဲ့ ပြီး တော့ ဒီ ဗျူဟာ အရ အကောင့် ထဲ ပေါ် ဖို့ အတွက် ဂန္ဓာ အလိုက် စီမံ ချက် တွေ ကို ပညာ ရေး ဝန်ကြီး ဌာန ဟာ ပြည် တွင်း ပြည်ပ အင် အားစု တွေ နဲ့ ပူးပေါင်း ရေး ဆွဲ အကောင့် ထဲ ပေါ် နေ တာ ဆိုရင် အခု ဆို 6 နှစ် ရှိ သွား ပါပြီ အခု လို ပညာ ရေး စနစ် ပြုပြင် ပြောင်း လဲ ခဲ့ တဲ့ လန်ခီ အတွေ့အကြုံ တွေ တပံ အခု ဇူလိုင် လ 21 ရက် နေ့ မှာ ကိုဗစ် အချိန် ကာလ အတွင်း ပြန် ဖွင့် ဖို့ အတွက် တာဆူ နေ တဲ့ ចောင်း တွေ အတွက် ပြင်ဆင် ချက် တွေ နဲ့ ပတ်သက် ပြီး တော့ ပညာ ရေး ဝန်ကြီး ဌာန ရဲ့ ပြည်ထောင် စု ဝန်ကြီး ဒေါက်တာ မျိုး သိန်း ကြီး နဲ့ နေ ပြည်တော် ရှိ ပြည်ထောင် စု ဝန်ကြီး ဌာန က နေ ကျွန်မ နဲ့ အတူ တွေ့ဆုံ ဆွေးနွေး သွား မှာ ဖြစ် ပါတယ် CIA ဒေါက်တာ မျိုး သိန်း ကြီး ရဲ့ လုပ်ငန်း အတွေ့အကြုံ အချင်းချင်း ပြော ရ မယ် ဆိုရင် CIA ကြီး ဟာ ပြည်ထောင် စု ဝန်ကြီး တာဝန် ကို 2016 ခုနှစ် က နေ တာဝန် ထမ်းဆောင် ခဲ့ တာ ဖြစ် ပြီး တော့ ရေး မ တိုင် ခင် 1986 ခု ကတည်း က နေ ပညာ ရေး လောက မှာ design မမတ် လှုပ် ဆောင် ခဲ့ သူ ဖြစ် ပြီး တော့ တင် ကြား ပို့ ချ ရေး ကဏ္ဍ မှာ ရော သုတေသန လုပ်ငန်း များ မှာ ရော စီမံ ခန့်ခွဲ ရေး ကဏ္ဍ တွေ မှာ ပါ အတွေ့အကြုံ များ စွာ ရှိ တဲ့ ဆရာ ကြီး တယောက် ဖြစ် ပါ တယ် မင်္ဂလာ ပါ ရှင် ဝင်ကြီး weekends with Susu Da Thun okay ရှင် weekends with Susu Da Thun season ကို အချိန် ပေး ပြီး ပါဝင် တဲ့ အတွက် ဝင်ကြီး ကို အထူး ပြင် ကျေးဇူး တင် ပါ တယ် မင်္ဂလာ ပါ Dr. Susu Da Thun okay ကိုယ်တော်တိတ်ဆုံမေးညာတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်ဝင်ကြီးဆိုတော့ကျွန်မလည်းဒီပထမအဦးဆုံးပေါ့နော်ဒီမြန်မာနိုင်ငံရဲ့ပညာရေးစနစ်ကိုဘယ်စုံကနေပြုပြင်ပြောင်းလဲတဲ့ဒီလုပ်ငန်းအကြောင်းနဲ့အရင်စပြစေဝင်ကြီးဆိုတော့ဒီလိုမျိုးဘယ်စုံပြောင်းလဲတဲ့ဒီပြုပြင်ပြောင်းလဲရေးဟာဆိုလို့ရှိရင်မဖြစ်မနေလုံးဝမဲ့လုပ်ငန်းဖြစ်ပြီးတော့ကျွန်မတို့န
ဒီနေ့ကျွန်တော်တို့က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 
ဒီဘေးကုန်းတဲ့ပတ်သက်လို့တော့ကျွန်တော်တို့ပညာရေးကတော့ဒါအမှန်တကယ်ပဲနှစ်ပေါင်းများစွာခင်တော့ကြာကြံနေပါတယ်။ဒါကြောင့်မလို့အရေးသွေးရှိတဲ့ပညာရေးကိုဥတည်အကောင်အထည်ပေါ်ဆောင်ရွက်တဲ့အခါမှာတော့အားလုံးရဲ့ပူးပေါင်းပါဝင်ဆောင်ရွက်မှုကတော့အင်မတန်အရေးကြီးပါတယ်။ဒါကြောင့်မလို့ပညာရေးကိုအရေးသွေးရှိတဲ့ပညာရေးကိုဥတည်အကောင်အထည်ပေါ်ဆောင်ရွက်တဲ့အခါမှာတော့ကျွန်တော်တို့သူတည်တနာ အချက်လက်ဒီပေါ်မှာအခြေခံပြီးတော့ဟာထောက်ခံပြည့်ရှိချက်တွေအထောက်ခံအကြံပြည့်ချက်တွေဒီပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ပညာရေးပြည်ပြောင်းလဲမှုတွေကိုစနစ်တကျဂျိုးပန်းပူးပေါင်းပြီးတော့အကောင်အထည်ပေါ်ဆောင်ရွက်ရမှာဖြစ်ပါတယ်။ဒီလိုအကောင်အထည်ပေါ်ဆောင်ရွက်တဲ့အခါမှာကျွန်တော်တို့ပညာရေးပြည်ပြောင်းလဲမှုတွေကို CESR ရဲ့အတွေ့အကြုံဒီနိဟောစာပေါ့ဒီ rapid assessment လေ့လာတွေးရှိချက်တွေနဲ့ထောက်ခံအကြံပြုချက်တွေပြီးရင်အတွင်းနှစ်ကျွန်တော်တို့ဒီ in-depth studies ပေါ့သူ့ရဲ့ဒီလေ့လာဆန်းစစ်တွေးရှိချက်နဲ့အကြံပြုချက်တွေအပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့ပညာရေးပြည်ပြောင်းလဲမှုတွေကိုအကောင်အထည်ပေါ် National Education Strategic Plan ပေါ့မြူသားပညာရေးမဟာဗျူဟာစီမံကိန်း 2026-2027 ကိုကျွန်တော်တို့ဒါ ပြုစုပြီးတော့မှဒါအားလုံးရဲ့ပူးပေါင်းပါဝင်ဆောင်ရွက်မှုနဲ့ကျွန်တော်တို့ဒါဂျိုးပန်းအကောင့်ဖြစ်ပေါ်ဆောင်ရွက်နေပါတယ်။ဒီ NESP ကိုကျွန်တော်တို့ဒီ 2000
16 မှာပေါ့ကျွန်တော်တို့ finalize လုပ်တဲ့အချိန်မှာကျွန်တော်တို့ဒါအခုတီတူအစိုးရဒါ NLD ဦးဆောင်တဲ့တီတူအစိုးရရဲ့ဒီတီတူတွေကိုကတိပေးထားတဲ့ဒီ manifesto တွေอ่ะပေါ့เนาะဒီပညာရေးဟာဒီလူတိုင်းအတွက်အကျိုးရှိတဲ့ဘာသာရပ်တွေကိုတသက်သာလုံးသင်ယူမှုခွင့်လန်းပေးဖို့လို့ဆိုပြီးတော့ဒီစီမံကိန်းလုပ်ငန်း9ခုကိုပေါ်ပြထားပါတယ်ဒီ9ခုကိုကျွန်တော်တို့ NESP တဲမှာကျွန်တော်တို့ကဦးစားပေးလုပ်ငန်းဆိုပြီးတော့ကျွန်တော်တို့ကာကြီးခါခွေးတွေကိုဖြည့်ပြီးရေးလိုက်တဲ့အခါကျတော့တစ်ဆက်နှစ်ခုအနေနဲ့ကျွန်တော်တို့ဒါရရှိပါတယ်ကျွန်တော်တို့ကဏ္ဍ9ခုပါပါတယ်ဒီ9ခုကိုကျွန်တော်တို့ဒါခုနကဦးစားပေးလုပ်ငန်း12ခုနဲ့လိုက်လောညီထွေကျွန်တော်တို့ဒါပြုပြင်ပြောင်းလဲပြီးတော့လက်တွေ့ကြကြကျွန်တော်တို့ဒါအရေးအသွေးရှိတဲ့ပညာရေးကိုဥတည်ပြီးအကောင့်အထည်ပေါ်ဆောင်ရက်တယ်ဒီလိုအကောင့်အထည်ပေါ်ဆောင်ရက်တဲ့အခါမှာတော့ကျွန်တော်အားအရဆုံးနံပါတ်1ကတော့ပညာရေးလို့ပြောလို့ရှိရင်ပညာရေးစနစ်ကြီးတစ်ခုလုံးနဲ့ပါအရေးအကြီးဆုံးပြီးသင်ယူခြင်းဖြစ်ပါသူတို့ဖြစ်ចောင်းလေးအရွယ်ကလေးတွေရဲ့တင်ယူခွင့်ရရှိဖို့လို့အတွက်ဒီနံပါတ်1အရေးအကြီးဆုံးဖြစ်တယ်လို့ကျွန်တော်တို့ဒီတိုင်းပဲဟလာလက်ခံပါတယ်နိုင်ငံတကာမှာလည်းပဲဒီတိုင်းနဲ့ဖြစ်ပါတယ်အဒုတိယအချက်ကတော့ကျွန်တော်တို့ဒါဒီအားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ဒီတင်ယူညွှန်းနှံပြုပြင်ပြောင်းလဲမှုဖြစ်ပါတယ်အဓိကတော့ကျွန်တော်တို့ဒီအာဆီယံဒေသရင်းမှာရောကမ္ဘာပေါ်မှာရောကျွန်တော်တို့2012ခုနှစ်ကလေးလာဆန်းစစ်ချက်တည်ရဆိုကဘာပေါ်မှာဒီ K12 ပေါ့နော် K12 basic education system ကိုအကောင့်ထည့်ဖို့လို့ဒီမြန်မာနိုင်ငံအပါအဝင်၅နိုင်ငံပဲကြံနေပြီကျွန်တော်တို့အဲ့ဒီအချိန်ကသိပါကဘာပညာရေးစနစ်တင်တဲ့ light on you to all ဆိုရင်တော့ကျွန်တော်တို့မှလည်း K12 system ကတော့မဖြစ်မနေလုပ်အောင်ဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့တာဝန်ယူတဲ့အချိန်ကစပြီးတော့၅နှစ်အရွယ်ကလေးတန်းဒီသူငယ်တန်း English လို့ခေါ်တော့လဲ Kindergarten KG ပေါ့စစ်စစ်ကိုသောနှစ်အရွယ်ကလေးအားမှာပထမတန်းအင်္ဂလိပ်လို့ခေါ်ရလဲ grade 1ပေါ့အရင်တော့မြန်မာလိုခေါ်တာနဲ့အင်္ဂလိပ်လို့ခေါ်တာနေနဲ့ကျွန်တော်တို့ဒီအတန်းသတ်မှတ်ချက်တွေမတူဘူးပေါ့အဲ့တော့ကျွန်တော်တို့ K12 ကိုလုတ်ပြလိုက်တဲ့အတွက်ကမ္ဘာအခြေခံပညာရေးစနစ်နဲ့မြန်မာနိုင်ငံရဲ့အခြေခံပညာရေးစနစ်ဟာလိုက်လောညီထွေဖြစ်သွားတော့ဟုတ်ကဲ့ပါဒီလိုလိုက်လောညီထွေဖြစ်တဲ့အပြင်ကျွန်တော်တို့ဟလာတင်ယူညွှန်းနှန်းနေရလဲပဲနှစ်ပေါင်းများစွာကျွန်တော်တို့ဒီ update လုပ်ဖို့လို့အတွက်ပြင်ဆင်ပေးဖို့လို့အတွက်တင် जा တင်ယူဖို့နီးလန်းနေရအစပြင်ဆင်ပေးဖို့လိုတာဖြစ်တဲ့အတွက်ကျွန်တော်တို့ဟလာမူလာရန်ပညာရေးကိုတော့ကျွန်တော်တို့ JICA ရဲ့အတူနဲ့ကျွန်တော်တို့ဆောင်ရွက်ပါတယ်အလယ်တန်းနဲ့အထက်တန်းပညာရေးကိုတော့ ADB ရဲ့ချီးမွေနဲ့ EU ရဲ့အထောက်အပံ့နဲ့ကျွန်တော်တို့ဆောင်ရွက်ပါတယ်ကျောင်းသုံးဖက်ဆောင်တစ်ခုတည်းကိုပဲဒီအရေးအသွေးညှိတင်တာမဟုတ်ဘူးကျွန်တော်တို့ကတင် जा တင်ယူမှုနီးလန်းကိုလည်းတင်ယူသူဗဟုပြုတဲ့တင် जा တင်ယူမှုနီးလန်းနဲ့တင်ထောက်ကူပစ္စည်းတွေကိုအသုံးပြုပြီးလက်တွေ့ကျကျတင်ယူမှုကိုကျွန်တော်တို့အားပေးတာဖြစ်ပါတယ်။အကြိုက်ကားကျတော့ကျွန်တော်တို့အင်မတန်အားရတာပါလေဆိုသူကဒီကျောင်းသုံးဖက်ဆောင်အစ်စ်ကိုမတုံးခင်တစ်နှစ်ပါ။အဲ့ဒီကျောင်းသုံးဖက်ဆောင်အဟောင်းကိုတုံးထားတဲ့ကလေးတွေလည်းသူကဘာလုပ်ထားလဲဆိုစာပေးလုပ်ထားတယ်။ဒီကလေးတွေဘလောက်တင်ယူတက်ရောက်တယ်လဲ။တင်ချပေါ့အဓိကတော့တင်ချပေါ့။သူတို့ကတော့ကြေးလက်ဒေတာရဲ့မြုပ်ပြဒေတာရဲ့ကျောင်းတချို့သူတို့ရွေးပြီးတော့သူတို့စာပေးလုပ်ပါအဲ့ဒါအပြင်အသက်အုပ်စုကလည်းကွဲသွားတာဖြစ်တဲ့အတွက်ဒီကျောင်းသုံးဖက်ဆောင်အစ်စ်နဲ့တုံးနဲ့ကျောင်းသားတွေနဲ့အဟောင်းတွေကအသက်ချင်းနဲ့မတူပါဘူးအဲ့တော့အသက်ရေသူဖြစ်တဲ့ကလေးတွေလည်းသူကစာပေးလုပ်ထားအဲ့ခါကျတော့သင်ချပါအထူးသဖြင့်အရင်ကဆိုရင်ကြေးလက်နဲ့မြုပ်ပြစင်မြုပ်ပြပို့ပြီးတော့ပညာရေးအားကောင်းပါလေအားလုံးသိပါပဲပြီးရင်ကျောင်းသားနဲ့ကျောင်းသူဆိုရင်လည်းကျောင်းသူကပို့ပြီးတော့ကျွန်တော်တို့ပညာရေးစနစ်ကြီးတွေမှာမြန်မာနိုင်ငံရဲ့ပညာရေးစနစ်ကတော့ကဘာပေါ်မှာတော့ထူကြပါလေပို့ပြီးအားကောင်းနေပါလေအဲ့လိုအားကောင်းနေတာဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့ဂျေးလက်နဲ့မြို့ပြရဲ့တင်ချတင်ယူတက်မြောက်မှုဒီရမှတ်တီဟာတိတ်မကွာတော့ဘူးကွာတော့ကွာသေးတယ်နည်းနည်းပဲအရင်ကလိုကွာဟချက်မရှိတော့တိတ်မများတော့ကျောင်းသားနဲ့ကျောင်းသူနဲ့ကြည့်လို့ရှိရင်လည်းကျောင်းသားရဲ့ရမှတ်ကကျောင်းသူရဲ့ရမှတ်ကိုကျွန်တော်တို့ကွာဟချက်ပုံမှုပြီးတော့နေပါပြီးတော့ကောင်းလာတော့သိရ
ဟုတ်ကဲ့ရှင်ဝင်ကြီးကျမတို့ပေါ့နော်ပြေဆောင်အောင်ဖြေပြီးတဲ့အတွက်ကြောင့်လို့ကျေးဇူးများကြီးတင်ပါတယ်ကျမနောက်တစ်ခုမေးချင်တာကတော့လေဟိုလူတိုင်းလက်ခံထားပါတယ်ဝင်ကြီးကလည်းခုနပြောသားပါတယ်ဒီဆီယမားတွေရေပေါ့နော်ဒီနှစ်သိန်းကျော်ဆီယမားတွေကိုဒီပေါ့နော်သူတို့ရဲ့စွမ်းပကန်းနှင်းတင်အောင်လို့ဝင်ကြီးတို့ဘက်ကနေပြီးတော့ပြုစုနေပါတယ်ပြုထောင့်ပေးနေပါတယ်ဆိုတာကိုကျမတို့သိရပ
ဖြစ်တယ်ဆိုတာလေကျမတို့အကုန်သိကြပါပါတယ်ပေါ့နော်အဲ့တော့ဒီလိုမျိုးဆရာဆရာမတွေရဲ့အင်မတန်မှဒီပညာရေးပြုပြင်ပြောင်းလဲမှုအောင်မြင်ဖို့တဲ့ဒီစွမ်းအားတွေကိုလိုအပ်နေတဲ့အချိန်မှာဒီအရေးအချင်းပြေးွားတဲ့လူငယ်တွေเนาะဒီနေ့အဖေပြောရမယ်ဆိုရင်အရေးအချင်းပြေးွားတဲ့ဆရာဆရာမလောင်းတွေကိုပေါ့နော်ဒီအခုလိုမျိုးပြန်ဆိုင်မှုများပြားလာတဲ့ဈေးကွက်စီးပွားရေးစနစ်မှာဒီပေါ့နော်ဒီပ
ဒီစီအာဆီယာမားရီနဲ့ကြည့်လိုက်ပြီးရှင်ယာတူတူစနစ်ဒီယနေ့အထိကျွန်တော်တို့ပညာရေးစနစ်ကြီးမှာပန်နေသေးတာဖြစ်တဲ့အကြောင်းကိုကျွန်တော်တို့ကဟလာဒီနှစ်နှစ်တင်ပညာရေးကောလိပ်တွေကိုကျွန်တော်တို့ဘာလုပ်ပြီးလဲဆိုတော့ဒီနှစ်တင်ပညာရေးဒီဂရီကောလိပ်တွေဖြစ်အောင်ကျွန်တော်တို့ကေ12အခြေခံပညာရေးစနစ်နဲ့လိုက်လို့ညှိတွေ့ဖြစ်အောင်ကျွန်တော်ဆီယာဆီယာမားရီရဲ့အစီအချင်းကိုကျွန်တော်တို
ยารุขันเนี่ยเปียงเนี่ยตู้เลยสุเลยจรเราตายเย็นตาดีตากันนี่อุษาปีพี่รอจรเราดันสีเสียตะอูตู้ด้วยโกมีสมะจันเนี่ยอฉาดีตาดูเลยจรเราดีตายสังเยตาဖြစ်တယ်ဘာကြောင့်မလို့ဆရာဆရာမရဲ့အရေးအသွေးဟာကျွန်တော်ပညာရေးအရေးအသွေးမြင်မှားဘူးလို့ဆိုတဲ့အခါမှာတော့နံပါတ် 1 အဓိကကျွန်တော်အချက်ဖြစ်ပါတယ်ဘာကြောင့်မလို့ဆရာဆရာမတွေကိုကျွန်တော်ကလင်းနေတဲ့ပညာရေးဒီဂရီကောလိပ်တွေနဲ့ဝဲတင်တဲ့ဆင်းလာမယ်ဆိုလို့ရှိရင်တို့တွေဒီဝဲရတွေဖြစ်တဲ့အတွက်မူလာရန်ပြအတွင်းထဲမှာလည်းယာတုတူးတဲ့အခွင့်အလမ်းတွေရှိရမယ် အလေရန်ပညာရေးစနစ်အတွင်းမှာလည်းယာတုတူးတဲ့အခွင့်အလမ်းစနစ်ရှိရမယ်ဒီလိုပဲသူဒီသူ့ရဲ့ဝါသနာအရာသူဒီဟလာအရေးချင်းဟလာပြဝတော့ဆရာဆရာမတွေဖြစ်အောင်ကျွန်တော်တို့ပြုစုပြုထောင်နေတယ်မဟုတ်ဘူးတီချာကွန်ပီတန်စီစတန်ဒတ်ဖရိမ်ဝတ်နဲ့လိုက်လို့ညီတွေ့ဖြစ်အောင်ကျွန်တော်တို့ကပါလုပ်မယ်ဆိုသူတို့ပရော်ဖက်ရှင်နယ်ဖြစ်တဲ့ဆရာဆရာမတွေဖြစ်အောင်ကျွန်တော်တို့ကဒါအခ
เสียเสียมาจํานวนเราอ่ะ4ติ้งจํานวนเราหาทองเราสิไปเลยโอเควินันจํานวนเราอาญาณหมู่ดันหาทองวินเจนเราสิอารมณ์มองหาติ้งผิดๆที่ตรงนี้จํานวนเราหาแล้วดีขนาดเราอารมณ์กูปะเนาะปัญญาอิสระที่อยู่ที่สิอ่ะลุกผู้สวยเนาะเสียเสียมาเลยตะเกะโปรเฟสชันนอลที่ออกยุสุอยู่ทองเนี่ยอาซีซั่นนี่สิอ่ะมาตะตะโลอาญาณหมู่ดันที่วินันนี่อยู่เลยเว้ยจํานวนเราพาลงออกมาสุดแล้วตรุตะตูอยู่เลยโปรเฟสชันนอลที่ออก professional continuous professional development ซีซั่นนี้ครับอิมเตอร์ดีจิบาร์โอเคอ่ะสมมุติวินจีคุณน่ะပြောရဲ့အထက်မှာပေါ့เนาะဟုတ်ကဲ့ရှင်ဝင်ကြီးအဲ့ဒါဆိုဝင်ကြီးခုနပြောရဲ့အထက်မှာကျမတို့ဒီမူလတန်းဟိုတင်တဲ့ဆရာဆရာမတွေရဲ့အရေးအသွေးတွေကိုလည်းအင်မတန်မှတမိုးထားပြီးတော့ပေါ့เนาะဒီမူလအထူးသဖြင့်ခုနဝင်ကြီးပြောရဲ့အထက်မှာမူလတန်းကလေးတွေကိုတင်နေဆိုတဲ့အခါမှာအင်မတန်မှကျွမ်းစာသင်တဲ့ဟာအင်မတန်မှကျွမ်းကျင်သော
ဒီ status ပေါ့နော်ဒီအဆင့်အတန်းကိုလည်းပြင့်တင်ပေးတယ်ဆိုတဲ့သဘောပေါက်ပါလားရှင်ဦးကြီးမှန်ပါတယ်ခင်ဗျကျွန်တော်တို့ကဒီလူတိုင်းကိုကျွန်တော်တို့ရဲ့အဓိကဦးစားပေးဖြစ်တဲ့ဒီဟလာဒီအကျိုးပြုတဲ့ဘာသာရပ်တွေကိုတသက်တာလုံးသင်ယူနိုင်ဖို့လို့ဆိုတော့ဆရာဆရာမကိုယ်တိုင်ကိုကဒီအဓိကဆိုရင်တော့အခုကဘာပေါ်မှာဆရာဆရာမကိုလည်းပဲလေ့ကျင့်ပြုထောင်တဲ့အခါမှာ hospital trainee ကအင်မတန်ကြီးကျော် hospital trainee ကကျွန်တော်တို့ကဆရာဝန်ပဲဖြစ်ဖြစ်နတ်စမပဲဖြစ်ဖြစ်သူ့ကိုလူနာကိုကျွန်တော်တို့ကုသပေးနိုင်အောင်ကျမ်းမာလာအောင်ကုသပေးနိုင်တဲ့အခါမျိုးဖြစ်အောင်ကျွန်တော်တို့ကလုပ်ပေးဖို့လိုပါတယ်ဟုတ်ကဲ့ဒါလို့ကျွန်တော်တို့မှန်ပါတယ်ဆရာဆရာမတွေကဟလာအရေးအချင်းရှိမယ်ဆိုလို့ရှိရင်မူလာရန်ပြရတော့အတွေ့အကြုံလည်းရှိရမယ်အရေးအချင်းလည်းရှိရဒါမှဒီကလေးတွေကိုဖတ်တက်ရေးတက်တက်အောင်သင်ပေးနိုင်တယ်ဒီကလေးတွေကဖတ်တက်ရေးတက်တက်မှတက်တက်လုံးသူဟာသင်ယူနိုင်မှာဖြစ်ပါဟုတ်ကဲ့
ဝင်ကြည့်ရှင်အဲ့ဒါနဲ့တစ်ဆက်ထဲမှာပဲပေါ့နော်ဆရာဆရာမတွေရဲ့အရေးအသွေးကိုမြင့်တင်ဖို့လိုတယ်လို့ပြောတဲ့အထက်မှာအခုတစ်ဖြင့်အထူးသဖြင့်ပေါ့နော်အခုနောက်ဝင်ကြည့်ပြောသွားတဲ့အမျိုးသားပညာရေးမြန်မာမဟာဗျူဟာစီမံကိန်းကြီးမှာဂန္ဓာ၉ခုပါဝင်နေဆိုတဲ့အထက်မှာကျွန်မဂန္ဓာတစ်ခုကိုသတိထားမိတာပေါ့နော်ဒီចောင်းသားတွေရဲ့ចောင်းသားတွေဟာစူးစမ်းတတ်တဲ့အတွေးခေါ် ပေါ့နော်ဒီပညာရေးပြုပြင်ပြောင်းလဲမှုဟာဟိုဦးတည်နေတယ်ဆိုတာဟာကိုပြောပါတယ်အဲ့ဒါကြောင့်မလို့ဝင်ကြီးခုနတကယ်အကျယ်တဝင့်ပြောသွားတဲ့တင်ညွှန်းညွှန်းတန်းတွေရောဒီတင်ပုံတင်နည်းတွေရောနော်ဒီဟာတွေကိုပြုပြင်ပြောင်းလဲပြီးတော့ဒီဆံမွေးတွေဆိုလို့ရှိရင်အခုငါးတန်းနဲ့ကိုးတန်းနဲ့စနစ်တန်းကြာမှဒါလေဆံမွေးကိုစစ်မှာဖြစ်ပါတယ်ဒီလိုလောက်တာဟာအင်မတန်မှចောင်းသားတွေကိုအတွက်ကိုလည်
leshi penyai seni karo cenderu dah lecet mete penyai seni kani biro ma cenderu adi senza tu kamu kau ni ala di wah problem solving skills bo problem solving skills kau ame api lu sih cenderu communication skills kau ame api ini cenderu learning skills kau ame tetap lo tu ha cuci le pada yang di tinggi saya. Jambulu, kena ruang biasa skills tigo ya aw, jenaruh ye sah tengen ni mah tinggu suradi, tinggu nyonan ye aji tu ya le aji citeru, nasati ya sini, kaidan itu cipto, tinggu nyonan cipu aji citeru, tingca tinggu ku nilan ni ku ada aji cide, tingca ku bisi ya le aji cide, caw ye infrastructure ni ya le tizu ame, ni pinjari ule tangguh pibu. Jambulu jenaruh ni sen, caw tu pasau ati jenaruh atung tiu dah mah. เสียเสียมาอาลุยุบยาวจีเล็กก็ขนาดนั้นว่าพวกนั้นจีเต็มปีนี้จังว่ากูไม่จังว่าเสียเสียมาไอทีพีกันเสียเสียมาจันรู้ตีมาพี่เลยจังว่าเสียเสียมาเลยการยนต์อะไรจังเลยเสียเสียมาอยู่เลยจันรู้เต็มนั้นพี่เลยก็เสียเสียมาเลยฮะจันรู้เต็มนั้นตั้งแต่ปีแรกพบนี่เส้นปีที่เราพี่เด็กก็จะรู้ว่าปูบีโร่ยี่เชนีเนี่ยมาลาเลยปูบียงจีจัดปูกลางอะไรจ้ะซาเต็งงานเนี่ยมาตัวว่าพี่เลยส์ แล้วที่เนี่ยนี่จะเต็มจ้าติงหุ่นดีลูกปีเลยจ้ะจ้าวตาจ้าวดูดีจันรู้มีอะไรดูตาของเขาอ๋อผู้บังสัญญาจ้าอ๋อตาวิวตาวเองขัดจ้าอ๋อสันติปีจวนนายจ้าชีเรศูนย์จันรู้ยามาจ้าเรามุ่งจันรู้ตัวเองลุงเฮดีดีนั่นสัตย์ยาจุนเนี่ยไล่ย้อนยุติพิเตจ้าจิ้งหุ่นยาอ๋อจันรู้ว่าเสียเสียมาเรื่อยเลยยี่ชิ้นยี่เดือนปีเลยแต่นั้นสี่เดือนเดียวจันรู้สัญญาปีเลย ฉะนั้นคอนเทนเนอร์สโปรเฟชชั่นแนลเดเวลลอปเมนต์ซีซั่นนี้เลยฉะนั้นเราลุกไปนี่เลยเจ้าตาเจ้าดูเรื่อยเลยฉะนั้นเราพยายามให้เนี่ยยาละยาละอ๋อฉะนั้นตั้งบุปผีนี่แหละที่เด็ดด้วยลึกจังไม่เต็มปีนี้สินิการนี่หรอยี่ตุ้ยชีเลยปีนี้สินิคุณหรอฉะนั้นเราที่ประจามีเนี่ยนั่นไงเป็นมาอุติบีหรอกองเทพพระสงฆ์ยันนารีเมอมีลีเมอาลุยเอ้ผู้บังปามีสงฆ์ยันหรอยี่จีหรอกเราสุดท้ายเราต้องเดือดรู้ไปเสียเสียมาดีหรอ อาเปี๊ยบุตรเลยตัวนี้เต็มเปี๊ยบุตรเลยตัวนี้เต็มบุตรเลยตัวนี้เต็มบุตรเลยลีซาบุตรเลยแต่สิ่งที่ตัวว่าสาเต็งเงี้ยเนี่ยมาจังตาจังตัวตัวโอ้บีโร่ยี่ตุยโอ้มูกามงตักปลาละโอเควันที่เจสุจะมาเลยวันที่ เนี่ยมาเจียกิสารุเนี่ยปัตตาบีปีเรนปีบากาในงานกองสามวี นายงานกาตันมันวีปีเรนปีบาเจ็บปะพวยซีวีกาตาวินชิดูรีเน่เทียนชาโจจ้าดูรีกูด้วยส่งเมียนมีโร่อปัสสิงจุนิวนี่นี่ไรเต็นเซฟเป็นยี่เร่วีแกนสเวดสุสุตาทองคุณ
when you put on it, Tame upon a deed, oh, Siasiamario, IDB camps, Siasiamario, go when you want to be a bamboo, so Jama, and I said, Peter Jama, now make one to Kubijin upon no. The Pinayi, you've been down legend, and you're manning a ninja keys in a center mulio to my major maripo. When you could not build on it, Tame Halady, Bono, the Dianda, oh, Muladama solution, the Chudo Pinanet, Dianima solution, Dianda Patasagane, Bono, the Shindwe Piro, the Timo to a pincinated account upon it as right tomorrow. ที่ชี้ออกมาเลยวันนี้เปิดตอนไอ้ใจแล้วไปใจได้ปัญญาเอกเพื่อสิ่งนี้เลยที่มารู้ที่พี่ลองดูที่นั่งงานเราสุยายที่ปอนอวันนี้ท่านน่าเลยผู้บังป่าวเองสังเวียนนี่เราด้วยบ้านเลยปอนอสุดที่หาโซลูชันที่นี่อาเพื่อจิเมโซลูชันที่นิมานงานยังยังยังคิดเสียงอ่ะปัญญาเอกพี่เป็นจังเลยจริงอ่ะปั้นโบเดลุเปียวลุยาเดสุดเลยที่เปรย์เลยเป้าป่าเลยปอนอแต่เมื่อเสร็จเทมาเวที่หาปอนอช่วงที่ต้องเต็มหูเวพามูดีอ่ะรอที่ ที่ตอนนี้ถ้าเดี๋ยวมีเดต้าเรามาดูเรื่องนี้ละกังวลไหมลูกยิ่งยิ่งหนังหัวเอ็มแต่มาอ่านเองนี่เด้อน้องน้องทุกคนเลยถ้าหาโซลูชันปอนอที่ยิ่งจะยิ่งตั้งใจปั้นโบราณหุบเห็นเนี่ยที่ปัญญาเยี่ยมเปลี่ยนแปลงเลยลงเองเนี่ยที่ตัวไว้ปีรอปอนอที่ปั้นโบเดลงงานอัดเช็ดปูปีรอตั้งใจยิ่งจะยิ่งคิดเองว่าตั้งใจปั้นโบบุลูอันนี้มาเด้อโซเด้ต้องทำหูเดียวเลยชิบาร์เช่นวันนี้อะไรประมาณวันนี้ไปลูกมีโอปอนอมีมาดเลสุราจะมารู
chigan jare lu chanaru di dai me nye maare. Yamru le chanaru a di taiyenda di dari lu chanaru a pinyati yu kwen lani yashi a. Yin chanaru kunanwa lu ani le jangzong li, sa tenko li, sa chidai di la pilu shi chanaru sa ve. Jang ye lu a chedi yu chanaru ta. Dan na yin so chanaru pizi song ye bini baare. Do do lu a chedi yini iti shi li di le nyani le su la ro. ခုနကတော့စုစုတက်တော့လက်ဖွင့်မှာတော့ပြောတယ်ဒီပညာရေးအသုံးစိတ်ကနှစ်ပေါင်းများစွာဒီနိုင်ငံတော်အသုံးစိတ်က 0.0% ဆိုတာကမ္ဘာပေါ်မှာဟုတ်ကဲ့ပညာရေးအသုံးစိတ်အနည်းဆုံးနိုင်ငံဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ဖြစ်တဲ့အတွက်ကျွန်တော်တို့မှာလိုအပ်ချက်တွေရပါတယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့ပညာရေးအသုံးစိတ်တွေကိုကျွန်တော်တို့ပညာရေးဝန်ကြီးဌာနရဲ့ဟာတွေလေ့လာကြည့် ကျွန်တော်တို့တိုင်းရင်းသားဒေသတွေဖြစ်တဲ့ကချင်ပြည်၊ကရင်ချင်း၊မွန်၊ရခိုင်ရှမ်းနဲ့တနင်္သာရီဒေသတို့ပြီးတိုင်းဒေသကြီးတွေမှာတော့တနင်္သာရီတိုင်းဒေသကြီးရဲ့အေရဝီရလည်းမြစ်ချောင်းပေါ်များတဲ့အတွက်သွားရင်းသာကြီးခက်ခဲပါလေအင်မတန်ခက်ခဲနေတာဖြစ်တဲ့ကြောင့်ကျွန်တော်တို့ဒီဒေသတွေဆိုရင်တော့ပညာရေးအသုံးစိတ်ကိုကျွန်တော်တို့ကပို့ပြီးသူ့ရဲ့ကျောင်းသားဦးရေအရာကျောင်းဦးရေအရာရတဲ့
ပြီးတော့ညှင့်တင်ပြီးတော့ကျွန်တော်တို့ဒါတွေပူပေါင်းဆောင်ရွက်တယ်ညှင့်ပြီးနဲ့အစိုးရအဖွဲ့တွေနဲ့လည်းကျွန်တော်တို့ပူပေါင်းဆောင်ရွက်တယ်ဒါမှမဟုတ်ကျွန်တော်တို့ဒီလိုဆောင်ရွက်ပေးတဲ့အကြောင်းကိုလှုပ်လှုပ်ကြတယ်ကျွန်တော်တို့တက္ကသိုလ်ဝင်ဆောင်ရွက်ပြီးတာလည်းကျွန်တော်တို့အထောက်အပံ့ပေးတယ်နှစ်စဉ်ပေါ့ကျွန်တော်တို့ဒီဟာလေးတွေတက်ပေးတယ်ကျွန်တော်တို့တို့တွေဒီလိုမျ
ဟုတ်ကဲ့ပါဟုတ်ကဲ့ပါဝန်ကြီးရှင်ကျေးဇူးတင်ပါတယ်ဟိုပေါ့နော်အခုဒီဟိုဒီငြိမ်းချမ်းရေးနဲ့ပတ်သက်လို့ဒီပညာရေးရဲ့ပံ့ပိုးမှုကိုဝန်ကြီးပေါ့နော်သူနဲ့နည်းနည်းဆက်နွယ်နေတဲ့ဟာကတော့ဒီကျမတို့ဒီအမျိုးသားပညာရေးဥပဒေပေါ့နော်2014ကပညာရေးဥပဒေရဲ့မူဝါဒတစ်ခုမှာဟိုကျမဟိုတွေ့ရတာကတော့ကျောင်းတွေမှာဘာသာရေးနဲ့နိုင်ငံရေးစွပ်ဖွဲ့မှုတွေကင်းလွတ်စေရ
ဒီနိုင်ငံရေးပြုပင်ပြောင်းလဲရေးဒီမိုကရေစီဟိုပေါ့နော်ဒီပြုပင်ပြောင်းလဲရေးအတွက်ကအင်မတန်မှအရေးကြီးတဲ့ကြောတော့နောက်ခံဖြစ်တယ်ဆိုပြီးတော့လဲဒါအကုန်လုံးကအတိမှတ်ပြုပါတယ်ဆိုတော့အဲ့လိုမျိုးပေါ့နော်ဒီနိုင်ငံရေးမှာဝင်ရောက်ပါဝင်ခြင်းမရှိအောင်တစ်ဖက်ကလည်းနိုင်ငံရေးပြုပင်ပြောင်းလဲမှုအတွက်အင်မတန်မှအရေးကြီးတဲ့ကြောတော့နောက်ခံဖြစ်နေတယ်ဆိုတဲ့အပေါ်မှာဝင်က
ဒီလိုမျိုးဒီဟာလေးကိုဆွေးနွေးပါမယ်။ Okay. အားလုံးသိတဲ့အတိုင်းပဲ
ကျွန်တော်တို့ပညာရေးကိုယ်တိုင်ကကဘာပေါ်မှာစလာတာကိုယ်တိုင်ကကတာသနာရေးကနေစလာတယ်။ဟုတ်ကဲ့ပါ။ကျောင်းတိတာသနာရေးကနေစလာတယ်။တာသနာရေးကစလာတယ်လို့နိုင်ငံရေးကလည်းပဲကျွန်တော်တို့ဒါပါဝင်ပါတယ်။ဒါကတော့အားလုံးလက်ခံပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ပညာရေးတမိုင်းကြောင်းကို the industrial revolution ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင် industrial revolution 1.0 ပေါ့ IR 1.0 ပေါ့ ဒါနဲ့ layering တွေဖြစ်တဲ့ ပညာရေး 1.0 ကိုပြန်ကြည့်ရင် ကျွန်တော်တို့သာသနာရေးဒီကျွန်တော်တို့ဒါအများကြီးစတင်ခဲ့တာဖြစ်တဲ့ ပညာရေးကို စတင်ခဲ့တာဖြစ်တဲ့ သူ့ရဲ့ influence တွေကကျွန်တော်တို့အများကြီးပါတယ် သင်ယူညွန်းနှန်းတွေဟာဆိုလို့ရှိရင် ကျွန်တော်စံသတ်မှတ်ချက်နဲ့မရှိသေးဘူး တင်ကြားတင်ယူမှုနီးလန်းတွေကလည်းပဲကျွန်တော်တို့ဒီလောက်ကြီးဟလာစနစ်တကျရှိသေးဘူးဒါက industry 1.0 industry 2.0 မှာကျတော့တင်ယူညွန်းနှန်းတွေရဲ့ကစံသတ်မှတ်ချက်ကောင်းလာတယ်တင်ကြားမှုတွေဒီနီးလန်းတွေနဲ့တင်ကြားမှုနီးလန်းတွေနဲ့ကျွန်တော်တို့ဆောင်ရွက်လာတယ်ပြီးရင်တင်ယူတဲ့ကျောင်းသားကျောင်းသူတွေကိုလည်းကျွန်တော်တို့လက်တွေ့ကြွမ်းကျင်မှုတွေရအောင်ကျွန်တော်တို့ဆောင်ရွက်လာ industry 3.0เนี่ยไลน์ดอนยูติดติดเอ็ดยูเคชั่น 3.0จ้ะนี้ปัญญาเลยตุ๊ดตัดละทุกทิศไอทีนี้ปัญญาเลยตุ๊ดตัดละออโตเมชั่นเทคโนโลยีนี้ตุ๊ดตัดละเนี่ยอาจารย์เราคุณน่ะเนาะนี้ปัญญาโอ้ปูพี่แล้วเราปัญญานี้มาอะต้องปุ๊บพี่แล้วคุณน่ะเราก็จ้วงจิ๋นหมู่ฤยะออกเราสอบยัดละอะรู้ 20ปีญาณนี่ล่ะปีรู้สิคุณน่ะเนาะดิอินเทอร์เน็ตออฟทิงส์นี่ดาริอ้าก้องล่ะผิดแต่ด้วยปัญญายิ่งมากูไรกูอ่ะเทคโนโลยีกูต้องได้คําไฮเทคโนโลยีกูต้องได้แล้วมึงจะเอาอย่างเงี้ยเหรอเมียนมาနိုင်ငံมาเหรอยะนี่เหรออารมณ์ตีได้แต่แม้ดิตาธานายีเนี่ยปะทะรู้สิบุทธภาษาอาจารย์เนี่ยภาษายีนี่ป่าวจรเราบุทธภาษาพุ่งนี้จ้องนี่สุเลยตะနိုင်ငံโลกอายุอายุเลยสรุปเราดีๆกว่าจะมาไม่ใช่ အားလုံးအတွက်တင်ယူမှုအခွင့်အလမ်းလူတိုင်းအတွက်ရှိရမှာဖြစ်ပါတယ်ကျွန်တော်တို့တူးတူတယောက်ကညာခြံထားလို့ရလူတိုင်းဒီတင်ယူတက်မြောက်အောင်ကိုဘဝရက်တည်ဖို့လို့အတွက်လှပါရလှပဖို့လို့အတွက်အကျိုးပြုတဲ့ဘာသာရက်တည်ကိုတင်ယူပြီးကိုဒေတာကိုအကျိုးပြုနိုင်အောင်ဆောင်ရွက်ရမယ်ကိုနိုင်ငံအကျိုးပြုနိုင်အောင်ဆောင်ရွက်ရမယ်ဒီတက်ပို့ပြီးလုံနိုင်လေဆိုရင်တော့ကဘာကြီးကိုအကျိုးပြုနိုင်အောင်ကျွန်တ
issues တွေ ያለ ရှိဘူးကျွန်တော်ဒီတိုင်းပဲလက်ခံပါတယ်ဥပဒေကတော့ကျွန်တော်တို့ကတော့ဒါတော့ဥပဒေဖြစ်တဲ့အတွက်လူတိုင်းကတော့ဒါလိုက်တာဟုတ်ကဲ့ဟုတ်လားဥပဒေကိုလည်းလိုက်တာဥပဒေရဲ့ဟိုလာဒီ legal framework အောက်မှာကျွန်တော်တို့ကဒီဟာတွေကိုကိုယ့်ရဲ့ပညာရေးကိုခေတ်ကာလနဲ့တိုက်တော်ညီပြအောင်ကျွန်တော်တို့ကဟလာအရေးသိရှိအောင်ဆောင်ရွက်မယ်ဆိုလို့ရှိရင်ဒီဟာတွေဒီနိုင်ငံတကာမှာလိုပဲကျွန်တော်တို့ကဖြုတ်ဖြုတ်တက်လာမယ်ကျွန်တော်တို့ဒီတိုင်းပဲကြိုးစားပါ โอเควินจีเจซุหมายดีมาเลยโอเคโอเคอะคุจมาอกုံลงอ่ะเซ็งวินซ่าได้โหปอนเนาะอะคุเฉิงคามาอะแช่แล้วตะคูบาเวินจีจมารุอะคุจุลัยลา22เนี่ยมาဆိုလို့ရှိရင်จมารุအထက်တန်းចောင်းတွေကိုဒီဖွင့်မှုအတွက်ဟိုပြင်ဆင်နေကြပြီပေါ့เนาะဆိုတော့တွေ့ရပါတယ်တစ်ဖက်တစ်ချက်တည်းမှာလည်းအခုจมารุဟာကိုဗစ် ပေါ့เนาะဒီไวรัสကအဲသူ့ရဲ့ကြက်ကလည်းပြည့်ပြတ်သေးတာမဟုတ်ပါဘူးသူကဆက်ပြီးတော့ဖြစ်ပေါ်နေတာဖြစ်ပါတယ်ဆိုတော့ဒီလိုမျိုးဒီကိုဗစ် 19ရှိနေတဲ့အခြေအနေမှာအကြောင်းဖွင့်ဖို့အတွက်ဒါဆူနေတာပြင်ဆင်နေတာနဲ့ပတ်သက်ပြီးတော့ပေါ့เนาะအချို့တွေကကြတော့เนาะအထူးသဖြင့်ဒီမိဘတွေကပေါ့เนาะဒီစိတ်ပူပန်မှုတွေရှိကြပါတယ်เนาะအခုဆိုလို့ရှိရင်လည်းမိုးတွေကလည်းဖြစ်တဲ့နှာစီးချောင်းဆိုးဖြစ်တဲ့အခြေအနေကလည်းဖြစ်တဲ့ခါကြတော့ဒီလိုမျိုးနစက်တည့်ရနေ့ဖွင့်ဖို့ဆိုတာနည်းနည်းလေးမစောလုံးဘူးလားဆိုပြီးစိတ်ကပူပန်နဲ့မိဘ
ဒီကျွန်တော်တို့ရဲ့အဓိကဦးစားမှာပေါ့နော်ဒီဟိုဆရာဆရာမတွေကို IDB camps တရားဆရာဆရာမတွေကိုအခုမြန်မာနိုင်ငံဟာကမ္ဘာပေါ်မှာတော့ကျွန်တော်ထင်တယ်တနိုင်ငံပြီးတော့ကံကောင်းတဲ့နိုင်ငံဖြစ်တယ်လို့ကျွန်တော်ဒီတိုင်းပဲယုံကြည်ပါတယ်ဘာဖြစ်လို့လဲဆိုအားလုံးဒီကိုဗစ်ဖြစ်လို့ကြောင်းပြီးပိတ်တဲ့အခါမှာကမ္ဘာပေါ်မှာ
April May မှာ ចောင်း ပိတ် ကြတာ 163 နိုင်ငံ ရှိ တယ် လို့ ကျွန်တော် ဒီ တိုင်း ပဲ တွေ့ ရှိ ရပါ တယ် တို့တော့ မြန်မာ နိုင်ငံ မှာ April May ဒီ ကျွန်တော် တို့ အတွက် summer vacation summer vacation ခြေကန် ចောင်း လीရ ောဤ ပညာ နဲ့ တမွေ ចောင်း လीရ ောကျွန်တော် တက္ကသိုလ် လीရ ော အကုန် လုံး အတွက် နွေရာသီ ចောင်း ပိတ် ကာလ ဖြစ် တဲ့ အတွက် ကျွန်တော် တို့ ဟာ ဟလာ တက္ကသိုလ် ဝင် စာမေးပွဲ တွေ လည်း အချိန် ကြီး ပြီး သွား တယ် အခြေခံ ပညာ ចောင်း စာမေးပွဲ တွေ လည်း ပြီး သွား တယ် အခါ ကျတော့ ကျွန်တော် တို့ ဒီ ညာဒီကာလမှာတော့ကျွန်တော်တို့ပုံမှန်လုပ်နေကြဆရာဆရာမတင်ကြားတင်မှုနီလန်းတင်တန်းလေးတွေလောက်တာတော့ကျွန်တော်တို့နှောက်ပြီးသွားတယ်ပေါ့လို့တော့ပုံမှန်ចောင်းပြန်ဖွင့်ရမယ်ဂျွန်လာတီယန်နီကတော့ကျွန်တော်တို့ဖွင့်ဖို့အတွက်အခုဇူလိုင်20တရက်နေ့စီစဉ်နေဆိုတာတော့ကျွန်တော်တို့ကဟလာဒီခုနှစ်ပတ်လောက်ကျွန်တော်တို့နှောက်ကြသွားတယ်ပေါ့နော်ဖြစ်တာဖြစ်တဲ့အကြောင်းလို့ကျွန်တော်တို့နိုင်ငံဟာကြည့်
ကျွန်တော်ပြီးခဲ့တဲ့တစ်ဆက်ရှိရနေရအာဆီယံပညာရေးဝန်ကြီးတွေနဲ့ဆွေးနွေးတဲ့အခါကျတော့အာဆီယံမှာအကြောင်းမခွင့်သေးတာကြံနေတာဒီကျွန်တော်တို့မြန်မာနိုင်ငံနဲ့အားလုံးသိတဲ့အတိုင်းပဲအဲအကြောင်းလေးပြန်ဖွင့်ဖို့လို့အတွက်ဟာဒီကာကွယ်ဆေးတွေ့မှာပဲတို့တွေဖွင့်မယ်လို့ပြောတဲ့ဖိလစ်ပင်းပေါ့နှစ်နိုင်ငံချက်ဟုတ်ကဲ့ကမ္ဘာနိုင်ငံအားလုံးရဲ့တွင်ကြီးတော့အချက်တစ်ခုက
တော့ key school open တောင်းဖွင့်ဖို့လို့အတွက်ကိုကျွန်တော်တို့လုပ်ဘာဖြစ်လို့ဆိုတော့ကလေးဒီပညာသင်ရောက်မယ်ဒီဟာဒီဘယ်အတွက်လဲဆိုတော့အခုလက်ရှိအတွက်မဟုတ်ပါဘူးနိုင်ငံတိုင်းရဲ့အနာဂတ်ကမ္ဘာကြီးရဲ့အနာဂတ်အတွက်ဖြစ်တယ်လို့တို့ကဒီတိုင်းပဲခံယူပါတယ်တောင်းပြန်ဖွင့်တဲ့အခါကျတော့ covid ကာလဖြစ်နေတယ် covid ကာလဖြစ်တဲ့အတွက်အားလုံးကစိုးရင်ပါတယ်မှန်ပါတယ်သူဟာကူးစက်မြန်နေယောဂရှိတဲ့လူလားမရှိဘူးလားဘာမှခွဲခြားလို့မမြအောင်အလွယ်တကူသိတယ်ရောဟို subtest လုပ်တော့မှသူကသိတဲ့ဟာဖြစ်တယ်ဖြစ်တဲ့အခါကျတော့ကူးစက်မြန်တဲ့အခါကျတော့ကျွန်တော်တို့ဖွင့်ရင်တော့မလုပ်အောင်လေကျမ်းမာရင်းနဲ့ညီညွတ်ကျမ်းမာရင်းနဲ့ညီညွတ်မှာဖြစ်တဲ့အတွက်ဖြားတဲ့လူတွေလာလို့မရအောင်ကိုယ်ပူချိန်မြင့်တဲ့လူတွေလာလို့မရအောင်ချောင်းဆိုးတဲ့လူလာလို့မရအောင်အပြင်ကျွန်တော်တို့ physical distancing ကအရေးကြီးတယ် physical distancing ကအရေးကြီးတဲ့အခါကျတော့ကျောင်းဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့ကcontact ဆော့ချဖို့လို့လူအုပ်စုတွေကိုဆော့ချဖို့လို့အတွက်လုပ်ပါမယ်လို့ပြောတဲ့အခါကျတော့ចောင်းတွေဒီຢာနဲ့ထောင်နဲ့ခြေပြီးရှိတာဖြစ်ပါတယ်။စာသင်ခန်းတွေကကျွန်တော်တို့က40 50 60 80 80ရှိတာဖြစ်တယ်။အဲ့အခါကျတော့ကျွန်တော်တို့က contact ဆော့ရမယ်လူအုပ်စုဖြစ်တာကိုဆော့ရမယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ကចောင်းသားစာသင်ခန်းအချို့တွေတွက်လိုက်တယ်။တိချို20ရှိရင်ပုံမှန်ဖွင့်21က40ဆိုရင်တပတ်ချာဖွင့်ဟုတ်ကဲ့တပတ်ချာနဲ့နှစ်တုတ်တက်နဲ့ဘာကြောင့်ယူလဲဆိုတော့နှစ်တုတ်တက်လို့ရှိရင်200ရှိတဲ့အကြောင်းဆိုရင်မနက်တရားညနေတရားတက်ရင်မနက်တရားညနေတရားဆိုတော့၄စဉ်လူ200ရှိတပတ်ချားလုပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကတပတ်ကို100ပဲရှိတော့ဖြစ်လုံးလုံးစီကခလေးဟာ learning loss မဖြစ်တော့ဘူးနဲ့သူအကြောင်းမှာပညာသင်ရမယ်သူပညာသင်ရမယ်ဟာတွေကိုခုနက home assignment နဲ့ပါတွဲပြီးတော့ပညာသင်ရမယ်အဒီအတွက်ဆရာဆရာမကတိချာသူ့စာသင်ခန်းထဲမှာတိချာသင်ရင်တက်မြောက်တော့လုပ်ပေးဖို့လို့အတွက်လိုအပ်တာဖြစ်တဲ့ဒါလေးတွေကသင်တန်းတွေကျွန်တော်တို့ကကန်ကောင်းတာသင်တန်းတွေကလည်းပြီးနေတဲ့ခါကျတော့ဒါလေးတွေပါသွားတယ်။အဲ့လိုမျိုးစနစ်နဲ့ကျွန်တော်တို့စီစဉ်တဲ့ခါကျတော့စာသင်ခန်းထဲမှာ learning distancing ပေါ့သင်ယူတဲ့အကွာအဝေး physical distancing ကိုကျွန်တော်တို့က၆ပေတတ်ပတ်ပြီးတော့လုပ်လိုက်တယ်။ပြီးရင်လည်းပဲကျန်းမာရေးနဲ့ညီညွတ်အောင် mask ကိုကျွန်တော်တို့က avoid mask ပေါ့။ကျောင်းသားကျောင်းသူအားလုံးဆရာဆရာမအားလုံးကို avoid mask တယောက်ကိုနှစ်ခုပေးကျွန်တော်တို့။ပြီးရင် trace ကျွန်တော်တို့တယောက်ကိုတစ်ခုပေးဒီကျောင်းဝင်လာတဲ့အခါမှာကိုပူချိန်တိုင်းခုကြီးကြီးကိုပူချိန်ကြီးနေကျွန်တော်တို့ကဒါပြန်လွတ်မယ်ဟာဆေးကန်းတာမဟုတ်ဆေးရုံမှာဆေးကုသမှုခံရတယ်เนาะ infrared thermometer ကိုလည်းကျွန်တော်တို့က100အောက်ကျောင်းဆိုရင်တစ်ခု100နေ200အထိဆိုရင်ဘယ်နှခု200နေ900ဆိုရင်ဘယ်နှခု1000ဆိုရင်ဘယ်နှခုအဲအဲ့လိုမျိုးကျွန်တော်တို့ကသတ်မှတ်ချက်နဲ့ infrared thermometer တွေပြီးတယ်ပြီးရင်ကျွန်တော်တို့လက်ဆေးဖို့ကအရေးကြီးတယ်လက်ဆေးရဟုတ်ကဲ့ပါလက်ဆေးဖို့လို့အတွက်ရေနဲ့ဆက်ပြာနဲ့ဘေးစင်နဲ့အခါဒီကျွန်တော်တို့ပံ့ပိုးပြီးဒီ toilet တွေအရေးကြီး toilet တွေအရေးကြီးဘာလို့ကျွန်တော်တို့က SOP တွေကိုလည်းပဲဒါဟာလာကျန်းမာရေးနဲ့အားကစားဝန်ကြီးဌာနဆက်ဆက်တဲ့ဝန်ကြီးဌာနတွေနဲ့ပူးပေါင်းပြီးကျွန်တော်တို့ကကျောင်းလာတဲ့အခါမှာလိုက်နာမယ့်စီကံတွေစာသင်ခန်းထဲမှာလိုက်နာမယ့်စီကံတွေမုတ်စားဆင်းချိန်မှာလိုက်နာမုတ်စားဆင်းချိန်မှာကျွန်တော်တို့ကတော့မုတ်ဈေးတန်းတွေယူတော့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကခွင့်ပြုမှပဲကျွန်တော်တို့ကခွင့်ပေးပေးမယ်ဖြစ်နိုင်ရင်ကိုယ်အိမ်ကနေပဲရေမုတ်စားစီရယူခဲ့ယူခဲ့ပြီးကိုခုံပါပဲကိုစားမယ်အဒီလို SOP ပြီးပြန်တဲ့အခါမှာလိုက်လာရမယ်အချက်ဒီပြန်ရောက်ရင်ဘယ်လိုလုပ်ရမလဲဘယ်လို mask ချက်ရမလဲဘယ်လို
ပြီးကျွန်တော်တို့ចောင်းကားနဲ့လာတဲ့အခါမှာလိုက်နာမယ်စီကတ်သတ်မှတ်ချက်ចောင်းကားဆိုရင်လည်းတယောက်ကိုတစ်ခုံကိုတယောက်ပဲထိုင်ရမယ်ဟုတ်ကဲ့အရင်က20ဆင့်အခု10ယောက်နေပဲလာမယ်ဟုတ်ကဲ့တို့တော့ကျွန်တော်အီယူနဲ့တာမတ်ကြီးတွေနဲ့ကျွန်တော်တို့စီဝေးဒီလိုပဲဇွန်မီတင်လုပ်ခဲ့ကြတော့ကျွန်တော်ထောက်တယ်မင်းတို့ကဒါចောင်းကားတွေဟလာလာရင်နေဖစ်စကယ်ဒစ်စတန်စင်ချောက်ပြီးတက်ခွန်း
kahne lain, minum berlalu. Anak dia ada cenderu, dah jangan tuai, di tadi suya apa ni, cenderu dah hebi, cenderu dah samiya me apa cete. Jadi mungkin cenderu, amnya tu pasak kahne lain lain, berlalu lain lah me suge cete. Hari ya cenderu hebi. Jadi mungkin cenderu cawu dia apa ni suge, cawu dia infrastruktur sih, le cenderu ah, PC people tu je, hebi. Tansen kahne ya sa, cawu topan jiri ya sa. Rusun cenderu cawu topan jiri le pupi le kerja cawu dia teru hane teru. Bezin tu, lesi tu, sabda tu. Ye mesti le jangan le kena tahu jauh cenderung tenaga lama sih bade. Anak lewe cenderung kena lah. Hand sanitizer je. Dari tu ruwe biro, cenderung lu jangan. Okay. Wenji kena. Okay. Wenji kena pure tema apa pon? Adi jauh ni pihon punya kaca lu sih. Pon adi o debat chat atau tu, no debat chat atau tu. Kaca jauh jauh ni jalu sih. Uye bawa mudi biro. O tonge tate, neye tate, sebi lemu lu dek hamha. Pon adi pihnya ye tinju de. Bono di equitable learning bono, aku ngomong ah di penyayi di tinjau nyundang ha, aku ngaya long punai ni cawan ni, oh bono di lumen nato punai ni, tonge pete ya ni cawan ni ha, di tinjau nyundang oh, aku ngomong ah dandu cipta abu cakuo, belu lupa balas ye. Di kaca lo cenderung ah di tinjau nyundang ha, cawan dah cawan tu ye, tinjau demi aku ye tu, aku langsung ya bua ye cipta di kaca, kena lo pemain tadi le cawan ni. Tapi cakap tu je, jangan. Tapi cakap nanti tu je, jangan. Tapi cakap nanti tu je, tuan ni betul doa. Aku cakap lo, jangan lo aku suruh kain di tadi ini penyanyi beliau, tuan ni nak komedi beliau, cikam penyanyi uzi tanah ni, tu ni dia. Di hari ekonomi tu, tebingi lupa apa, no? Tebingi lupa dia, aku cakap lo, tu lo kena lawa. Di paman pun ni ni jang sura le, kena lawa. Jang dah uzi ni le sura, uzi le dia. Oh ye no, uzi le dia ni ha, tu lo mukjau mesin tanah, tu lo kena lawa. Pemain pun ada, na tang pun ada tang lagi. Kali ya cawan uye ni ada di, jono ruda, cila di mana, umiha mana. Terus dia lo pemain pun ada ni, terus dia lepas pemain pun ada ni, kena ruang ah, dapat caru, dapat cahan na tuker tu, dapat cahan na tuker tu ya tu ni ni aw, jono ruah canggih ni dia lo, jono ruah just dia lo. Di taniu penace, jono ruah tingjam. Tapi terus tingjam tingjam tengah hulu ni, akang song si tu tingjam tengah hulu ya aw. Tu ye tinju hina, belum yuk cina ruah. Pu biro di tin sa tin cini ni lahiran yuk dia adjust tu kan. Di home sana cina ruah kena ruah. Pemah tinju mu, aji tu ya, cina ruah lama sura liru, liru tu ruh ni dia. Liru ni ni ye, cang alung atau cina ruah lainnya sahnya tak. Ayah malu cina ruah kita ye kan ruah. Alung ye tu bang pawai tu aji cipade. Ibari ya tuang pawai tu, aje cipa le. Ibari. Ibu ya tuang pawai tu, aje cipa le. Kalau home sana le pilih dia kama, tu, ema, nenek kelu pibu, aje cipa le. Okay, macam ini, jadi saya tema apa no? Cuma nak tukum aje na apa le? Di International School Day tu apa no? Di International School Day tu kau, di wujud tanah ye, apa no? Guidelines di, ya, blue si badle surau apa no? Di, cho, di International School Day tu ada dudia le, ti jenjar barai sih. Okay, di international schools ni betul ini, no, cenderu COVID kala matangin maro, cenderu tu dia ni ni terus lewe di tanah ini, ala mitasu dia, ala tinggu kena cepu tanggu pini lah cete, cenderu tu bang sanya pan, cenderu dihari dia. Ado cenderu ah di ubriya lo mesti dia, publika cawu ubriya, kuma pisu sepe pan. Okay. Publika cawu ubriya pisu sepe lah do lewe. Di COVID ni lagi dek kacau lo, cawu ni, cikah pinjai cawu ni, payful lo, tak tu cawu ni, payful lo, surai kacau lo. Kau bang cawu ni, pinjai ibu ni tanah sain deh, nengah nak kata ibu ni tine cawu ni masain bu, hala, nengah nak kata ibu ni tine tak tu ni masain bu, cenderu lumbu niar. Okay. Niar dek kacau, cenderu apa tahu ibu kira, adi hari di COVID kala aje di cete tu, payi tine, hala, kena ruah. Lah, nanti ni, di luar sama vacation pade ni, di luar ni cenderu kubang sange pade, pun kui ni malu cenderu diharo. Masih dewa upan, okay. Karena ni ye, soya tak turun ni, tapi ini be cenderu apa padi, sura di luar, tapi lupa ni. Lalu, nanya nak kata ni, ni,
physical distancing and talking ကျွန်တော်တို့အတောင်နဲ့တယောက်ကပစ္စည်းတွေလဲလို့မရပါဘူးခဲတယ်လို့ပေါ်တယ်လို့ဟေးငါဒီနေ့ခဲပြလေးမပါလို့ပေးအဲ့လိုလုပ်လို့မရပါဆိုအဲ့ဒါတွေကကူးနိုင်ပါတယ်ရောက်လို့ကျွန်တော်တို့ကဒီ ခွင့်ပြုချက်ဆောင်ရွက်ဒီစမြားကြီးတို့မှာလည်းဝန်ကြီးရှင်ခုကျမတို့ဝန်ကြီးရဲ့အခြေအနေယူတာလည်းအများကြီးရှိသွားပါပြီအခုနောက်ဆုံးအနေနဲ့ဝန်ကြီးဘက်ကနေပြီးတော့ဒီပြည်သက်များကိုဘာမှဗာများအမှားစကားပြောချင်ပါလဲလို့ကမ်းလှမ်းပြစေကျွန်တော်အဓိကပြောချင်တာတော့ပညာရေးဝန်ကြီးဌာနအနေနဲ့ဒီအရေးအသွေးရှိတဲ့ပညာရေးကိုဥတည်ပြီးကျွန်တော်တို့အားလုံးရဲ့ပူးပေါင်းပါဝင်ဆောင်ရွက်မှုနဲ့ကျွန်
อาบีတို့ချင်းချင်းပြီးတော့လိုအပ်တဲ့ဘာနာမွေတွေလိုအပ်တဲ့လာမပြည့်စုံတဲ့အခက်အခဲတွေဒါတွေကိုကျွန်တော်တို့ကြည်စည်းဆောင်ရွက်ပေးနေတယ်ဆရာဆရာမတွေအကြောင်းအုပ်တွေနဲ့အခြေခံပညာဦးစီးဌာနကျွန်တော်ရဲ့ဒီဝင်ကြီးဌာနမှာရှိတဲ့ဦးစီးဌာနကညွှန်ကြားရေးမှုချုပ်တွေနဲ့အထူးသဖြင့်တော့မြေပြင်ပေါ်မှာလက်တွေ့အကောင်အထည်ပေါ်ဆောင်ရွက်နေရတယ်ပြဿနာအမျိုးမျိုးအခြေအနေအခက်အခဲမျိုးမ
Siamari, Jangda Jang to me, to get Tamagari in it, Kubang Bidoma, take a 2 year to do to take the general route. A ye chingo, Uzabi, Bidoma, Tali, Song and Pete, Young Richanoro, the Alona, Yu Tadane, Juju Zaza, Tidi, Yenye, General Kunarwa, Tata, the Hungry Net, General Tari, who Song Yet, Nanjavasi, the Amyata, Swane. ချင်းပြိုင်နိုင်သောဆွမ်းရည်ပြီးပိုင်ဆိုင်ပြီးဒေတာအကျိုးပြုနိုင်ကြပါစေနိုင်ငံအကျိုးပြုနိုင်ကြပါစေကမ္ဘာကြီးအတွက်ကောင်းကျိုးပြုတဲ့အလုပ်ကံကောင်းလေးရရှိကြပါစေကျမ်းမာပြောရှင်ပြီးတော့မှတာယာနှပ်ပါတဲ့ဘဝတွေပိုင်ဆိုင်နာပါစေကျွန်တော်စုမောင်းပို့တာဘယ်ပါရှင်ဟုတ်ကဲ့ဒီနောက်ဆုံးဝင်ကြီးကျမတို့ဒီပေါ့နော် we can switch to that to စီစဉ်မှာပါဝင်ပေးတဲ့အတွက်အားကြီးကျေးဇူးတင်ပါ